ပတ်သက်ပြီးတော့လုပ်ဖြစ်တဲ့အလူလေးတွေကတော့မွေးလာနဲ့ပတ်သက်ပြီးတော့ဗောနော်အာမွေးနေ့မွေးနေ့ဟိုတနေ့တည်းမှာဆိုရင်ဒါကဟိုမလုံလောက်တဲ့အတွက်ကြောင့်မွေးလာဆိုပြီးတော့တတ်မှတ်လိုက်တာမွေးလာတဲ့မှာလှူဖို့ဆိုပြီးတော့ပထမဆုံးမွေးလာပထမဆုံးဒါဟိုနှစ်ဦးအလူလေးလေးဖြစ်အောင်ဆိုပြီးတော့ထားရငယ်ငယ်စီပြီးတော့ပုံပုံရှင်စံတော့အဓိကတည်ထားတယ်နေပြီးတော့မှာဗောနော်အဲ့ဒီဖြစ်ရမှာကြောင့်အရန်စီကျော်စိန်ဘူးတော့ဒါစိန်ဘူးတော့လှူခဲ့ရဗောနော်ပြီးတော့ကျွန်တော်ထုံးကိုချစ်ကြသူများအဖွဲ့နဲ့ဒါကျွန်တော်တို့ဟိုဟာပေါ့စီနာရှင်တွေစုပေါင်းပြီးတော့ကျွန်တော်မီတင်းကြိုဆက်လေးယူတာပေါ့နော်ဒီမီတင်းကြိုဆက်ကို12ရက်နေမှာကျွန်တော်ရည်သက်သွားချတယ်ဝက်ပုံမှာရည်သက်ချအလှူလေးတွားလုပ်ပြတယ်ဆောက်တာတော့တလားလောက်ကြာပြီပေါ့နော်အဲ့ဒါလေးတွားလုပ်ပြတယ်ပြီးတော့ပြီးတော့ကျွန်တော်ဒီနေ့ကတော့16ရက်နေ့ကျွန်တော်မွေးနေ့ပေါ့နော်မွေးနေ့မှာမလပိုင်းမှာဖျားတက်တယ်ရွှေကုံတက်တယ်ကျွန်တော်တို့ဘိုးတော်ဖျားသွားတယ်နောက်ထပ်ရွှေဘုံဖျားသွားတယ်ပြီးတော့မိသားစုနဲ့အတူပဲမုတ်တီသွားစားရတယ်အလျှောက်သွားကြရပေါ့နော်ရှောက်နေကြရအဲဒါမျိုးလေးပါပဲပြီးတော့ညပိုင်းညတော့တကယ်မောင်းနေမိတ်ဆွေတို့ဒါမျိုးတစ်ခါမှလည်းမလုပ်ဘူးပါအခုလာလုပ်ခဲ့တဲ့ A ဘားပေါ့နော် A ဘား Golden City ရဲ့ A ဘားမှာဝင်းနေ surprise နေနဲ့ဝင်းနေ cake တွေရောက်လာတာတော့ဘယ်သူမှမသိတဲ့အားတွေရှိရယ်ပြီးတော့နောက်ထပ်ဘောတင်ငန်းတစ်စုံဝင်းနေလက်ဆောင်ရတယ်တခြားဝင်းနေလက်ဆောင်တွေလည်းရှိပါတယ်ကျွန်တော်ဖြစ်အောင်ဖြစ်ချင်တင်ငန်းဆိုတော့ဘာလဲမသိကြည့်တဲ့ချိန်မှာတမနာတင်ငန်းတစ်စုံဖြစ်နေပါတယ်အဲ့ဒီမှာဖွင့်ကြည့်ရတော့ဘာလို့ဘီးနဲ့မှန်နဲ့ပါထည့်ပေးထားတယ်ဒါဖုန်းဝင်နဲ့မှန်ကြည့်လို့ရအောင်ပေါ့နော်အဲ့လိုထင်တာသို့တော်မဟုတ်ပါဘူးသူကပြောလိုက်တယ်တိုက်တာကိုရွေးရဲ့အဲ့လိုပြောလိုက်ပေါ့နော်အဲ့တော့ဒါကရွေးချယ်မှုတစ်ခုကိုကျွန်တော်ပေးလိုက်တယ်လို့ပဲပေါ့နော်အမှန်ကတော့ကျွန်တော်ဒီတလပိုင်းမှာမွေးနေ့ပြီးဟောပါပေါ့ကျွန်တော်ဖုန်းကိုစဉ်းစားထားတယ်ဒါပေမဲ့ဟောတိုက်ရိုက်ချိန်ကြီးကကျွန်တော်နှစ်လပိုင်းမှာဟောဖုန်းကိုဖြစ်မှာပေါ့နော်ဒီလိုအပြည့်ပေါ့လို့ကျွန်တော်လည်းအများကြီးကြိုးစားနေပါတယ်ဟုတ်